ကဲအားလုံးပဲမင်္ဂလာပါဒါဆရိုရဲ့ The Journey of Life ရဲ့ဒါ Season 1ပေါ့နော် Season 1စတင်တော့မှာဖြစ်ပါတယ်အဲ့တော့ဒီ The Journey of Life ရဲ့ Season 1ရဲ့ host နေနဲ့ဒါဆူဖြိုကနေပြီး Season တက်ဆက်ပေးသွားမှာပါအဲ့ဒါနဲ့အတူတူဆူဖြိုနဲ့အတူတူ reaction လုပ်ဖို့အတွက်ဆူဖြိုပေးနေမှာဆိုရယ်ညီမလေးတွေအကိုတွေမတွေရောက်ရှိနေဖြစ်ပါတယ်အဲ့တော့ညီမလေးမိတ်ဆက်ပေးပါဦးရှင့်ဟုတ်အဲ့တော့တဒါနဲ့ထိုက်ပေးဖြစ်ပါတယ်ရှင့်ဟုတ်ကဲ့အမမိတ်ဆက်ပေးပါဦးရှင့်တက်ကအနေမှာဟုတ်ကဲ့အကိုကရောဟုတ်ကဲ့ပါကဲအဲ့ဆူဖြိုအတူတူ The Journey of Love မှာကဲဘသူတွေကဘယ်အသွေးတွေကဘလိုမျိုးအချစ်တွေမွေးဖားမလဲဆိုတာဒါတူတူ reaction လုပ်ဖို့အတွက်တကယ်ရင်ခုန်နေပြီ။ကဲအဲ့ဒါဆို super episode 1လေးစကြည့်လိုက်ကြတော့မလား။ဟုတ်ကဲ့။ Okay ပါဟုတ်ကဲ့နော်နော်နေမရတော့ထိနေရပါအဲနော်အသက်ကတော့ဟိုဟာ29ပေါ့နော်အဲနော်အလုပ်ကင်ကြတော့ဟိုဗာလဲ digital marketing copy တခုမှအကောင့် executive လုပ်နေပါတယ်အဲနောက်ပြီးတော့နောက်ဟိုအခြားစီးပွားရေးအသေးလေးလည်းလုပ်နေရပါနော်အဲနော်ဟိုဟာပေါ့ဝါသနာကတော့အဲအာကလာထဲမှာဆိုရင်ရေကူးတာဝါသနာပါတယ်နောက်ပြီးတော့အဲဘောလုံးကန်တာဝါသနာပါတယ်အဲခြားဟိုဝါသနာနေနဲ့ကတော့ခီးထွက်တာဝါသနာပါတယ်နောက်ပြီးတော့စီးပွားရေးလုပ်ရတာဝါသနာပါတယ်အဲတော့ကတော့ဟိုကျူးဆိုင်တာကြီးသဘောကြတော့ဟိုအချစ်ခံနေတာပေါ့နော်အဲ့လိုလေးတော့လိုချင်ပါတယ်ကဲခုနတယောက်ကဒါဆိုရင်ငင်းဘူးနေအရင်ရင်းနေလို့ခံစားနေရနော်ဘာလို့လဲမသိဘူးတယောက်တော်တော်ဆင်အော်အော်ဟိုဟာလေးတချင်းလဲဆိုရယ်လေးကွယ်ကွာဗလဲလေထွတ်အေးဟုတ်တယ်ကဲဟုတ်တယ်ဟုတ်တယ်တတော်စစ်နေအင်းကိုနေထုတ်ကိုနည်းနည်းဟိုပိန်နေပါပိန်နေပါရှင်တင်းအသေးပါရှင်လေးနော် small version လေးဖြစ်ดิနှစ်ချွတ်ချစ်เสียလीဟုတ်တယ Hello. ငါပါရှင့်။ရေရောင်းတာပါလေ။ဟုတ်ကဲ့ရပါတယ်ခင်ဗျာ။နာမည်လေးမိတ်ဆက်ပေးပါဦး။ Rose ပါရှင့်။ Nora Delhi ပါ။မင်္ဂလာပါရှင့်။ညီမနာမည်က Rose ပါ။ညီမတက်ကတော့26နှစ်ရှိပါပြီရှင့်။အာညီမရဲ့ career ကတော့ graphic designer ပါ။ဒါပေမဲ့ညီမ fashion designer line ကိုလိုက်ပြီးတော့အခု fashion နဲ့ပတ်သက်ပြီးတော့လည်းလေ့လာနေပါတယ်။ပြီးတော့ညီမက florist တယောက်ဆိုလည်းဟုတ်ပါတယ်။ညီမ pencil လေးဆီရတဲ့ဘောကြရတဲ့အတွက်အာ florist လည်းလုပ်ပါတယ်။ဟုတ်ညီမဒီကိုရောက်လာတဲ့ရွေးချက်ကတော့ညီမကတည့်ရတိုင်းအလုပ်တွေအများကြီးဖြစ်တဲ့အတွက်အာဒီလို program လေးစီစဉ်ပေးလိုက်တော့လေဟုတ်အဲ့လိုပေါ့ကိုယ်နဲ့ live ဖတ်မဲ့အကောင့်လေးနဲ့များတွေ့မလားဆိုပြီးတော့အဲ့လိုမျိုးရောက်လာတာပေါ့လေဟုတ်အာညီမရဲ့ ID တိုက်ကကြတော့အာအရေးရှိရှိပေါ့နော်ပြီးတော့အမ်စစ်ပတ်ရှိနော်ပိုကောင်းတာပေါ့လေအမ်ပြီးတော့အာရုပ်ချောတော့မချောတာအထက်ပေါ့နော်အဓိကကိုယ်အရန်ချစ်ပေးရမယ်အမ်အရာအားလုံးထက်ကွာကိုယ်ချစ်ပေးရင်ရပြီအဲ့အဲ့လေးကိုသဘောကျပါတယ်။ဟုတ်ပြီးတော့ညီမကိုရဲ့တိုက်ကိုပြောရမယ်ဆိုရင်တော့ညီမကအာချစ်ဖို့ကောင်းတယ်တော်တော်လေးရှိတယ်အလုပ်တွေလည်းလုပ်နိုင်တယ်အာပြီးတော့အရာအားလုံးထက်တစ်ဖက်အမျိုးသားကိုလည်းအများကြီးချစ်ပေးနိုင်ပါတယ်ရှင့်။ကဲချစ်စရာလေးနော်အကျွတ်တိုက်လေးတော်တော်နုရယ်ချစ်စရာလေးနေတေးလေးပဲတော့သူပြောရတာဆိုသူလိုချင်တဲ့ type ကနော်တကယ်အချစ်ခံခြင်းလားမိန်းကလေးတွေရဲ့ပုံမှန် type တဘောမျိုးပဲစစ်ပတ်နဲ့အရရှိရှိတဲ့အဲဒီအချစ်ခံခြင်းလားမဟုတ်ဘူးအဲဒီ program ကိုဘလို့တွေ့ပြီးတော့ပါဖြစ်သွားတာလဲညီမ Facebook ကနေတွေ့ပြီးတော့စိတ်ဝင်စားလို့ပါဖြစ်တာပါရှင်အော်နော်အဲ့တော့ဟိုပါပေါ့အဲ Facebook ကပဲပေါ့နော်အဲနော်ဟို game တွေပါတွေဆော့ရတာဝါသနာပါတော့အဲဒီ program လေးသဘောကျလို့တော့လည်းအဲဝင်ပြန်ကြည့်မယ်ဆိုပြီးတော့ပြန်ပြစ်သွားတာပါဟုတ်အကိုရဲ့တိုက်ကဘယ်လိုတိုက်မျိုးဖြစ်မလဲမသိဘူးရှင်။နော်တိုက်ကတော့ဟိုပါပေါ့အဲလေးစစ်တယောက်တည်းနေတတ်တယ်။နောက်ပြီးတော့ဟိုအလုပ်တွေပါတယ်တော်တော်လက်လက်
လုတ်တက်တယ်ဗောနော်အဲ့လိုတိုင်လေးပါမင်္ဂလာပါဟုတ်မင်္ဂလာရှိနာမည်ကကိကိပါဟုတ်ရုစ်ပါမင်္ဂလာပါအာညီမနာမည်ကတော့ကိကိပါအသက်23နှစ်ကိုပိုင်စီဝိုင်းလုပ်ငန်းကိုလုပ်ကင်နေပါတယ်ဒီ show ဘာလို့လာပြန်ဖြစ်လဲဆိုပြီးဗောနော် Facebook မှာတွေ့တာရောပြီးတော့ဒီ show ကညီမနာငယ်ရဲ့ပထမဆုံး date show ဖြစ်တဲ့အတွက်ကြောင့်စိတ်ဝင်စားလို့ဗောနော်အဲ့အစ်ဆိုင်လေးလုံးကြည့်ကြလို့လာကြင်တာပါပြီးတော့ညီမကြိုက်တဲ့ကောက်လေးပုံစံအကြောင်းအသားဖြူဖြူအယံမြင့်မြင့်ပြီးတော့စကားပြောလို့ဆိုလို့ကောက်ရမယ်အဲပြီးတော့ညီမကိုဥပလောင်နိုင်ဆိုရဲရှိရဲယောက်ျားလေးပေါ့နော်အဲ့လိုပုံစံမျိုးကြိုက်ပါတယ်အဲကြာပါလေးသားမဟုတ်ရေရပြီပေါ့နော်အဲပြီးတော့ညီမရဲ့တိုက်ရကြတော့ဖော်ရွေခင်မင်းနေတက်ပါတယ်ဒါကြောင့်မို့လို့ဒီ show မှာလည်းတော်တော်များများနဲ့ယောက်ျားလေးရောမိန်းကလေးရောတော်တော်များများနဲ့အစီအပြင်မယ်လို့ယုံကြည်ပါတယ်ကဲသူကြတော့เนาะเนเน่ဟိုဟာလူကြီးဆန်တဲ့ပုံစံလေးလို့ခံစားရတယ်เนาะ model တိုက်ပေါ့သူကအဟုတ်တယ်ကျွန်တော်လေးသားမဟုတ်ရင်ရပြီဆိုတော့เนาะကျွန်တော်လေးသားဘာဖြစ်ရှိလို့လဲရှိထားတဲ့ ठी ပြီးကြတော့เนาะအခုရှေ့ကနှစ်ယောက်လုံးပြောသွားတာသူကအသားဖြူဖြူအရေးရှိရှိပဲเนาะဆိုတိတာနေမိကလေးရအရေးရှိအရေးရှိအသားဖြူကြိုက်တယ်ဆိုတာတိတာနေဟုတ်เนาะဒေနီယယ်ပါဟုတ်ကိုလေးကဒေးဒေးရှုပ်ရကြည့်ပြလားကြည့်ပြတယ်ကြည့်ပြတယ်ဟာဘယ်စီစီကိုကြိုက်လဲစင်ဝမ်းလို့ကြိုက်ရတယ်။အဲစင်ဂင်ဖာနိုဆိုရင်နော်လက်စီလေးဝမ်းကြိုက်တယ်။တူတူပဲ။ချီယာကိုကြိုက်တယ်။အဲညီမတိုက်လေးရအောင်ဘယ်လိုတိုက်မျိုးလဲ။ပေါ်ရသဘောကောင်းတယ်။ငါပါဗျ။မင်္ဂလာပါရှေ့။ဟုတ်ဟုတ်တယ်တော့နားပါတယ်ဟိုဘာသာပါတယ်နာမည်ဘယ်လိုခေါ်လဲအာသာပါဗျကျွန်တော်နာမည်ကတော့အာသာပါအသက်က18အာကျောင်းသားပါကျောင်းသားပါအာကျွန်တော်ရဲ့ type ကျွန်တော်ရဲ့ type ကတော့လိုရှင်းနဲ့လိုရှင်းနဲ့ကောင်မလေးကိုကြိုက်ပါတယ်အာကျွန်တော်ကတော့ introvert introvert type ပေါ့ရှာကြည့်အောင်အာ gain ဆော့ရင်လည်းအော်အာဖူးစာပဲတွေ့ဖို့ကတော့နေတော့နေပြီရှာကြည့်ဟုတ်ထားဖို့ပါကိုရောက်ကိုရောက်တယ်ကိုရောက်တယ်နော်ဆက်ရှင်နဲ့ကိုရောက်တယ်အေးဟာဒီရက်တက်စိတ်မဟုတ်တက်စိတ်မဟုတ်ပြီးတော့လေခုနပြောသွား introvert တဲ့ပြီးတော့ထိုင်လဲထိုင်အောင်တော့ကောင်းမလေးပေးပါကောင်းလေးပေးမှမထိုင်ဘူးနော်ကောင်းမလေးပေးမှထိုင်လိုက်တာထိုင်ရဲ့ပုံစံဆိုတော့တို့မြလိုက်တယ်နော်အေးနော်အေးစစ်စစ်ပုံလေးကြိုက်တယ်ဆိုတော့ကောင်းမလေးကပြောရတယ်အသားဖြူအရင်ရှည်ရှည်နဲ့ဆိုတော့ကဲတို့နှစ်ယောက်က something or something ပဲဒီကိုဘယ်လိုဖြစ်လို့လာပြိုင်ဖြစ်တာလဲဟာဒီတရားကညွန်လိုက်တော့စိတ်ဝင်စားတာခင်ဗျာအာဒီစင်မှာဂိမ်းတွေဆော့ရမယ်ပြောကြရအောင်ဂိမ်းတွေကအာဟိုဖြစ်ပါဟုတ်တယ်စိတ်ဝင်စားဖို့ကောင်းမယ်နော်ကျွန်တော်က introvert ဆိုတော့နေရှိုင်းဖြစ်တော့မရှက်ပါနဲ့အကုန်လုံးကဖော်ဖော်ယူပါဘူးအကုန်လုံးရင်းနှီးပြောရင်းနဲ့တဖြည်းဖြည်းနောက်ပိုင်းကျရင်တော့အလိမ့်မယ်ဂိမ်းတွေဆော့ရင်းနဲ့လည်းစကားတွေလည်းအများကြီးပြောပါမှာပဲလေဟုတ်တယ်မလားမင်္ဂလာပါရှင်။ဟုတ်ပါပါ။ကျေးဇူးတင်ပါတယ်။ဟုတ်။ level လေးမိတ်ဆက်ပေးပါဦး။ဟုတ်။ကျွန်မကတော့ Jasmine ပါ။မင်္ဂလာပါရှင်။ကျွန်မက Jasmine ဖြစ်ပါတယ်။အသက်ကတော့29နှစ်ရှိပါပြီ။ဒီလိုလာပြီးမှ6ပြည့်တဲ့အကြောင်းရင်းကတော့ single တက်တန်းဖြစ်တာကြာပြီဖြစ်တဲ့အတွက်ရင်ခုန်တဲ့အတလေးရကြပါတယ်။ရင်ခုန်တဲ့အတချာကျွန်တော်ပေါ့နော်။ပြီးလို့ရှိရင်ညီမကintrovert ဖြစ်ပါတယ်ပြီးလို့ရှိရင် positive energy တွေအများကြီးပေးနိုင်တဲ့သူဖြစ်တဲ့အတွက်လာပြီးမှအများကြီးချစ်ပေးလို့ရပါတယ်ပြီးလို့ရှိရင်လိုချင်တဲ့ soul mate ကတော့အများကြီးမရှိဘူးပေါ့နော်အရက်ရှိမယ်ပြီးလို့ရှိရင် တယောက်နဲ့တယောက်နားလည်မှုပေးနိုင်တဲ့လူမျိုးပေါ့နော်ပြီးလို့ရှိရင်ကိုချင်းစားတရားရှိရမယ်အဲ့လောက်ဆိုလုံးလောက်ပါပြီကဲသူကတော့ positive energy အပြည့်ပေးနိုင်မယ်ဆိုတာနော်ဝင်လာကလေးကခံစားရတယ်ပျော်ပျော်လေးနဲ့အေးအေးဆေးဆေးမမတိုက်ဘူးနော်မမပုံစံနော်ချစ်စရာလေးတေးသေးလေးနဲ့နော်ချစ်စရာလေးဒီလိုပြောတာရတယ်လားအရက်ရှိတဲ့အရက်ရှိပဲသူမိန်းကလေးတွေအကုန်လုံးကအရက်ရှိတဲ့လူဆိုတာကြီးပဲနော်အရက်ပူရင်ယောက်ျားလေးလောက်လို့များလားအဲလို့လည်းမဟုတ်ပါဘူးအရက်ပူရတဲ့ညည20ညည20ဟန်ချစ်တွေရဝန်တာပါဟုတ်တယ်ရဝန်တာခဏလေးဟောလေးဆိုင်လေးလေးတို့ရဲ့ဆိုင်နဲ့ပတ်သက်ပြီးတော့ reflect လေးပါလေးရှိလားမသိဘူးအဲတော့
နော်ကတော့ဟိုလိုမျိုး red flag green flag ရဲ့အဲ့လိုမျိုးမကြိုက်တဲ့ sign တွေပါရောမရှိဘူးကိုနဲ့စိတ်တော်လာရင်ထပ်တူကြရင်အဆင်ပြေရင်တော့နော်အဆင်ပြေတယ်လို့တတ်မှတ်လိုက်ရပါတော့နော်ကြာပါကလေးသားမဟုတ်ရပါဒါဒါပရိဒါဘာဖြစ်လို့လဲ။အော်တို့ကြာတော့ twin flat ဖြစ်ပြီးရော။အာဟယ်လိုပြေအောင်လာရဲ့။ဟုတ်ကဲ့ပြေရောခင်ဗျာ။ဟုတ်ဘူးစပါရှင်။ဟုတ်ကဲ့ကျွန်တော်ဒန်နီယယ်ပါဟုတ်ဟုတ်တွေ့ရအောင်တော့ဟုတ်အာမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့တီယိုပါခင်ဗျာအသက်ကတော့29ရှိပါပြီခင်ဗျာအာကျွန်တော်လက်ရှိပေါ့နော်ကုမ္ပဏီတစ်ခုမှာအလုပ်လုပ်နေပါတယ်ခင်ဗျာအာကျွန်တော်ကြိုက်တဲ့မိန်ကလေးပုံစံဆိုရင်ပေါ့နော်အာဘယ်လိုပြောရမလဲနည်းနည်းတွတ်တွတ်လတ်လတ်နဲ့ပေါ့နော်အာအရာရာကိုဥဆောင်နိုင်တဲ့မိန်ကလေးပေါ့နော်အဲ့လိုမျိုးသဘောကျတယ်ခင်ဗျာဘာလို့လဲဆိုတော့ကျွန်တော်ကအနေအေးတဲ့အထဲမှာပါတယ်ပေါ့နော်အဲ့လိုမိန်ကလေးမျိုးသဘောကျပါတယ်ခင်ဗျာအာပြီးတော့ကျွန်တော်ဒီအားလက်ချိန်နေမှာဆိုရင်ကျွန်တော်တချင်းသားထောင်ရတာသဘောကျတယ်ခင်ဗျာပြီးရင်ရုပ်ရှင်လေးကြည့်ရတာကြိုက်တယ်အဲပြီးရင်အားကစားအနေနဲ့ဆိုရင်တော့ဂျင်းစောရတာကိုသဘောကျတယ်ခင်ဗျာပြီးတော့ရေကူးတာလည်းပါတယ်ခင်ဗျာအော်ဒီမှာဘာတွေမျှော်လင့်ထားလဲဆိုတော့အဲဒီ program ပေါ့နော်ဒီ online ကနေတွေ့ပြီးတော့ကျွန်တော်ဝင်လျှောက်လိုက်တယ်ပေါ့နော်ဝင်လျှောက်တယ်ပြီးတော့ဒီမှာတကယ်လို့ကျွန်တော်နဲ့ဟိုဘယ်လိုပြောရမလဲသဘောထားချင်းထပ်တူကြပြီးတော့ပေါ့နော်အဲကျွန်တော်အကြိုက်တွေ့မဲ့အကောင်မလေးရှိမယ်ဆိုရင်တော့ကျွန်တော်ဒီဘယ်လိုပြောရမလဲတကယ်ဒီတွဲဖို့အထီကိုတော့စဉ်းစားထားပါတယ်ခင်ဗျ။အာဘယ်လိုလူမျိုးလဲပါလဲဆိုတော့ကျွန်တော်ကဟိုအေးစစ်စစ်တီတီငင်ငင်နေတာဆိုတော့ green flat ထဲမှာပါပါတယ်ခင်ဗျ။ရမယ့်ကောင်မလေးစီကဘာတွေမျှော်လင့်ချင်လဲဆိုတော့အဓိကတော့ကျွန်တော်ကိုနားလည်ပေးပြီးတော့ဒီနှစ်ယောက်ပေါ့နော်ဟိုသဘောထားချင်းထပ်တူကြရဲဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်ခင်ဗျ။အဓိကတော့နားလည်မှုရှိဖို့ပါပဲခင်ဗျ။ခုနက तू ပြောတယ်နော်တီတီငင်ငင်နဲ့ကောင်မလေးလိုချင်တယ်ဆိုတော့မျက်လုံးထဲမှာမြင်နေပြီတော့နော်ဟုတ်တွေ့ရဲမှာတွေ့ထားပြီးနေပြီဆိုပြမျက်လုံးထဲမှာလည်းတွေ့ထားပြီးနေပြီသိရမလားဆိုပြီးရင်တော့မတို့စောင့်ကြည့်စောင့်ကြည့်ရမယ်နော်တွေ့ထားတဲ့လူနဲ့သူနဲ့ match တာလူဖြစ်ပါမလားအကြိုက်ချင်းတူလားပေါ့နော်ဒါကစောင့်ကြည့်ရမှာပဲအာဟိုကဒီအစီအစဉ်က dating show ဆိုတော့လေတကယ်လို့ဒီအစီအစဉ်ကနေပြီးတော့ဟိုတကယ် real ပေါ့နော် match ဖြစ်ပြီးတော့တွေ့သွားဖို့အစီအစဉ်ရှိကြတာမသိဘူးခင်ဗျအင်း50 50ပေါ့50 50အာတော့ကိုနဲ့တထတဲ့ထထတူစိတ်လူကူဖြစ်တဲ့လူတွေ့ရင်တော့ဒါလည်းတွေ့ရတော့ဟုတ်အဲ့ဆိုကျွန်တော်လည်းအတူတူပဲခင်ဗျာတကယ်လို့ဆိုတော့ဟုတ်ကဲ့ပြီးတော့ဒီမှာ gain တွေလည်းဆော့ရမယ်ပေါ့နော်အဲ့လိုဆိုတော့နော်ဘယ်လို gain တွေဆော့ပြီးတော့ဘယ်လိုပြန်ရမလဲဆိုတာနည်းနည်းတော့ရှင်တော့ခုံနေတယ်ခင်ဗျာဟုတ်ပါတယ်ဒါနဲ့လာမလဲမသိဘူးဘာလဲလာမလဲမသိဘူးနော်ဒါနဲ့ဒီတစ်ယောက်ကဟောဘာဆိုင်လဲမသိဘူးကန်ဆာပါအော်အကျွန်တော်လားခင်ဗျာအကျွန်တော်ကဟိုလီဘရာခင်ဗျာဟုတ်အောက်တိုဘာလီဘရာပဲဟုတ်အတူတူပဲတူတူပဲအောက်တိုဘာပဲနော်အောက်တိုဘာပုံပဲစတေပါလဲလီဘရာရှိရဲ့ဩဟုတ်ကဲ့ဟုတ်နော်နော်ရဲ့ဘတ်ကိုပဲဟိုတူနေရုံနဲ့အဲအမကတော့ကက်ပြီပါကက်ပြီဟုတ်ကဲ့ပါအဲ့နဲ့တောင်ဟိုကတ်တထားတဲ့ဟိုလေပရိုဖိုင်လေးရှိလားသူကဩအဲ့လိုမျိုးတော့မရှိဘူးခင်ဗျာဟိုဘယ်လိုပြောရမလဲကိုနဲ့ဒီသဘောထားချင်းတိုက်ဆိုင်ပြီးတော့ပေါ့နော်ဟိုပေါ့နားလည်မှုရှင်ဟိုဘယ်ဘယ်လိုပြောရမလဲဘယ်ရာတီကွန်မဲ့ဖြစ်ဖြစ်အဆင်ပြေပါလေခင်ဗျာဘလိုတိုက်မျိုးကြိုက်ကြလဲအကောင်လုံးမိတ်ကလေးလောက်ကြတယ်ပြောရမလားပြောရမလဲဆိုရင်တော့ရဲရှင်တော့ကြိုက်ကြိုက်တယ်ကိုလုံးကရဲရှင်လေနော်ရဲချင်းရှိရယောက်ျားလေးပေါ့လေပြီးတော့အရာအလုံးထက်กว่าကိုမကိုကွာလေတခြားမင်းကြီးတော့လည်းမကြည့်ဘူးအစိအစိအဲ့လိုမျိုးဆိုတော့တိုက်ပေါ်လေးကိုရင်တော့ကြပါတယ်။ဂျာဒီခွန်ကလည်းဒီခက်မှာအေးပါတယ်လို့ပြောလို့ရတယ်နော်။အကောလာခုဆိုဂျာဒီခွန်လေးကိုမေးကြတယ်။ဒါပေမဲ့ဒီလည်းရှိလား။ရှိကြတာ။ကိုနဲ့မတည့်တဲ့ဟာကိုမကြိုက်တဲ့ sign လို့ပြောလို့ရတော့ရှိလား။ဟုတ်တယ်။ဥပမာအမေနဲ့အမဆိုလို့ရှိရင်သူဂျာဒါပရိသားမကြိုက်တယ်လို့မကြိုက်တယ်လို့သူတော့ဘွိုင်းကော့တာ။ဟုတ်တယ်လား။ပြစ်ပြစ်ခတ်ခါပဲ။အာကျွန်တော်ကကြတော့ဘယ်လိုပြောရမလဲကျွန်တော်ကနည်းနည်းအနေအေးတဲ့အထိမှာပါတယ်ပေါ့နော်အဲ့လိုဆိုတော့နည်းနည်းဟိုထက်မြက်ပြီးတော့နည်းနည်းတော်တော်လေးရှိတဲ့ main ကလေးပေါ့နော်အဲကျွန်တော်ကနားလည်ပြေးနိုင်ပြီးတော့ဟိုကျွန်တော်ကဥဆောင်နိုင်တဲ့ main ကလေးပေါ့အဲ့လိုမျိုးဆိုရင်တော့ပုံပြီးတော့သဘောကျတယ်ခင်ဗျဟုတ်အဲ့လိုပဲအယံမြင့်မြင့်အယံမြင့်မြင့်အသားမဖြူလဲရအယံမြင့်မြင့်နဲ့ဟိုဟာစကားပြောလို့ဆိုလို့ကောင်းရမယ်ပြီးတော့ကို့ဥဆောင်နိုင်တဲ့ယောက်ျားမျိုးအကြိုက်ကျွန်တော်တိုက်ပြီးအဲ့လိုမျိုးက trade room ရှိပြီးကိုကြိုက်တော့လိုက်တာဒီခုနကြိုက်ထပ်ကြရတဲ့မျိုးပေါ့
သူကတော့เนาะတကယ်ကိုရှက်တက်တဲ့ပုံလေးเนาะရှက်တက်တဲ့ပုံလေးနဲ့ဘလို့များရီစာကိုရအောင်ရထားလဲမသိဘူးလက်ထင်တာရောလေကောင်မလေးတွေကသူရီစာစကားပြောတာနေမှာတော့ဟုတ်တယ်เนาะပြောတတ်ဘူးเนาะသူကြည့်လိုက်ရေလောကရှက်နေစကားပြောနေတာမှာတော့သူဆိုတော့မကြည့်ဘူးရှက်နေတာသူလည်းဝိုင်းစနေကြဝိုင်းစနေကြကောင်မလေးဘက်ကစမှာပဲဒါဆက်ပြီးတော့3 point နဲ့ပြောလို့ရမှာเนาะဟုတ်ပါเนาะအာအမကတော့အာဘသူရလို့တော့အဲ့လိုမျိုးတိုက်ရလို့တော့ထူးထူးစိတ်ဓာတ်မရှိဘူးပေါ့เนาะအဲ့ရရှင်ရင်တော့ပိုကြိုက်တယ်အာနေ့နဲ့နေတယ်မှာဆိုတော့အမတနင်းနေတော့ဘလော်တွေလုံးဝဘလော်တွေနင်းနေတနင်းခွနေရလဲကောင်းပါလေတနင်းခွနေမှာဘာပြည့်ရှိလို့လဲแกน่าจะล่ะเดี๋ยวก็ตะนิงกันนี่ตะนิงกันเนี่ยตะนิงกันนี่ป้อทีเเม่าตัวช่างย่าอะไรชื่อเนี่ยตัวเนาะกูเนี่ยไม่ไก่ตาล่ะไม่ดีครับครับกิกิขึ้นมั้ยครับเนาะอินโทรเวิร์ตสอกิกิอ่ะแอคทีฟเลยสอเราไม่ไก่ครับอ่ะตาแกพี่เอาตัวไปเนาะเดี๋ยวก็เลยหมั่นท่าเลยเดี๋ยวก็เลยหมั่นท่าเออไอ้เหี้ยไอ้เหี้ยเนี่ยอาปฐมาซงตบอจำเนี่ยก็ไอ้อัตตาตบอจำนี่เพราะฉะนั้นกูเนี่ยไทป์ก็เลยไอ้เหี้ยกองนี่ตบอจำอ่ะซอเลยตู้ตบอจำอ่ะเฮ้าดุติยาเนเน่ก็ตีโอตบอจำญูช่อเลยซอไอ้เหี้ยเล่ชื่อเลยซอเฮ้าตบอจำพี่ก็ดาเนียลเนี่ยตบอจำอ่ะดาเนียลเนี่ยตลอดละๆเพลินๆเลยซออกงตบอจำแก3รอบลงยื้อฉ่าล่ะเนาะ3รอบลงยื้อฉ่าล่ะยื้อฉ่าแค่นี้มีมาเนาะเออบาลุสอตรุไทป์ก็เลยอตาผิวๆอย่าชิชิเลยสรว่าดีมาแล้วป่ะตะเนี่ยดีโลเล้ฤทธิ์อีเว้ยสรว่าจนเราก็เราบ่รู้ยังมั้ยตลอดละละปုံแดนตบอจ่ายบ่ใหญ่โหกูแลอัดดิผิดตัวแลอัดดิผิดบ่ปูบองมีย่อเอาโหลမျိုးโหเอลุฤทธิ์บาฤทธิ์โหลမျိုးตลอดละละแทนๆเลยลงชินน่ะโหเอาโหลအဲ့လိုမျိုးဆိုတော့ဟိုပါပေါ့ကိကိတော့သဘောကျတယ်ကဲကောင်းလေးနှစ်ယောက်ကတော့စပြုတ်ခဲ့စုံနေပြီနော်ကိကိပဲပြောကြတာနော်ထားမိတယ်ပေါ့နော်တိုင်းနဲ့လည်းကြိုက်တယ်ဆိုတော့သူတို့ပုံစံသူလိုချင်တဲ့ပုံစံနဲ့လည်းကောင်းမလေးနဲ့ကတော်တော်ကြီးကြိုက်နေနေရယ်နော်အကုန်လုံးတော့အရက်ရှည်ကြတယ်ဟောနော်တဦးတယောက်ထဲတော့မရွတ်တမ်းအဖေရန်အနေနဲ့ဆိုလို့ရှိရင်တော့အဖေရန်ပေါ့နော်အရက်ရှည်တဲ့သူဆိုလို့ရှိရင်တော့อาตาบลูชิ่งบอดี้สเตรทช์อ่ะนี่เนี่ยជីเมย์လို့ဆိုလို့ရှိရင်တော့ဒီဟိုစကားအများကြီးပြောလို့ကောင်းမဲ့သူဆိုရင်တော့ဒန်နီရယ်ဟုတ်သုံးအောင်လုံးသွားတဲ့သူအဆင်ပြေရယ်သူဟာကြတော့အဲသူဟာကြတော့တခါရင်းငယ်ငယ်ရင်းကျက်လေးရင်းကျက်လေးဆိုတော့သူရဲ့အာတာချက်ကိုသူជីနိုင်တယ်ជីနိုင်တယ်အဲသူက3ယောက်ပေါင်း1ယောက်ဖန်တီးလိုက်တာသူအကြိုက်ခတ်ဘယ်လိုပြောအောင်လဲကျွန်တော်ကကြတော့နည်းနည်းအနေအေးတယ်ပေါ့နော်အေးတော့နည်းနည်းတွတ်တွတ်လက်လက် main ကလေးဆိုပို့ပြီးတော့တော်ကြတော့နော်ဒါပေမဲ့ဒီနေ့3ယောက်လုံးတွေ့တဲ့အချိန်မှာ3ယောက်လုံးကဒါသူ့ဟာနဲ့သူဟိုတယောက်တစ်မျိုးစီအဆင်ပြေတယ်ပေါ့နော်တယောက်တစ်မျိုးစီချောကြတယ်ပေါ့အာကျွန်တော်ကတော့ဒီ game နေဆော့မယ် game နေဆော့ပြီးတော့ကျွန်တော်နဲ့ဒီပထမဦးဆုံးအခွင့်ကြုံတဲ့လူနဲ့ဟိုပဲအရင်ဆုံးဒိတ်ကြည့်ခြင်းနဲ့ခင်ဗျာဟုတ်ကြည့်နေဟုတ်စကားကိုတခြားမပြောကြည့်ရသေးဘူးမသိဘူးဟုတ်ဒါပေမဲ့ဒီစကားပြောကြည့်ရအစီပြပါမလားမသိရှက်တတ်တော့ကွာอาตาเนี่ยเด็กฉันนะสกาပြောได้เนี่ยอย่าဆိုလို့ရှင်ပေါ့เนาะสกาပြောอ่ะဆိုရတဲ့ဟာကိုအခြေခံပြီးပြောရမယ်ဆိုလို့ရှင်တော့ထန်နေရပုံပြီးအဆင်ပြေမယ်ထင်တယ်ခဲ့ယူရတော့ယူကုန်ကြပြီเนาะခုနကတော့3ယောက်သူ3ယောက်လုံးကြိုက်တယ်ဆိုရမှာလေတစ်ယောက်ကိုပိုင်နေတက်ပြီးတော့ပြောလိုက်ပြီးဆိုတော့ Jasmine ကတော့ယူရခက်နေတဲ့ပုံပဲเนาะသူကစနေတယ်ဘိုးရအသားချက်တွေကိုသူကတွေ့ထားတယ်တွေ့ထားဆရရှည်ရင်တော့အာသာအာသာအမလည်းရရှည်တာကြိုက်တဲ့တင်တယ်ဒီမော့ဖရမအနေနဲ့တော့ခုနကပြောတဲ့ကီကီနဲ့အရင်ဒိတ်ကြည့်နေတယ်ပေါ့နော်ဟုတ်အာဘယ်လိုပြောအောင်လဲ၃ယောက်လုံးကအဆင်ပြေနေတော့အဲတိတ်တော့မရွေးတတ်ဘူးပေါ့နော်အဲ့တော့ဂိမ်းနေအရင်စောကြည့်မယ်အရင်ဆုံးတွေ့တဲ့လူနဲ့အရင်ဒိတ်ကြည့်မယ်ခင်ဗျာThe Journey of Love ရဲ့ပါဝင်သူများအားလုံးနားထောင်ပြီးပါ Game Number 1ကိုစတင်ပါမယ် Game Number 1က main clay တွေရဲ့ game ဖြစ်ပြီးတော့ main clay တွေကကိုယ်နဲ့တွဲဆောရမယ့်ယောက်ျားလေးပါတနာကိုမဲနိုင်ပြီးရွေးချယ်ရမှာဖြစ်ပါတယ်ရှင်ပြိုင်သူ main clay များကမျက်လုံးအုပ်ထားပြီးတော့မိမိရဲ့တွဲဖက်ယောက်ျားလေးတွေကိုခောက်ဆွဲအဆက်ခွန်ကြွေးရမှာဖြစ်ပါတယ်အရင်ဆုံးခောက်ဆွဲကိုကုန်တဲ့အတွဲကအနိုင်ရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ခေါင်းကိုရေတော့ခါအဆွဲကိုဆွဲတော့ကြိုက်ကြရပါလားခ
ခေါင်းဆွဲတော့ကြိုက်ပါတယ်ဒါပေမဲ့ခေါင်းဆွဲပေးစားရမှာနော်ဆက်တီဟိုဘယ်လိုပြောရမလဲအချင်းဆက်တီဆိုရင်တော့မစားနိုင်ဘူးကြောအဲ့ဒါမှမဟုတ်ဘူးစတော့အချင်းကလည်းတော့မှာစားမလာတဲ့လူကတော့ပြန်ဝဲအနိုင်ရောက်ပြရတယ်နော်ပြေးလာတာလည်းအများကြီးစားတော့အများကြီးခွန်ကျွေးမယ်လေနော်ဒါ intro အပိုင်းလေးဆိုတော့သူတို့ mix ဆက်သွားတယ်ခုနကဆိုလို့ပြောသွားတဲ့အတိုင်းပဲသူတို့နောက်ပိုင်းတွေကြာရင်သူက game ဆော်ပြီးရောဒါသူတွေနိုင်မယ်သူတွေရှောင်းမယ်သူတွေရှောင်းမယ်သူကသူတွေဖက်ဖြစ်သွားမလဲသူကဘာလို့ရွေးမလဲသူတို့စိတ်ကြစားဖို့ကောင်းတယ်နော်ဟုတ်တယ်တော့နောက်ပိုင်းတွေကြာရင်တော့ကဲစိတ်ဝင်စားဖို့ကောင်းတယ်ဆက်ရှင်းရေးကျွေးအောင်ပါဆိုတော့လေဟုတ်ဆက်ဆိုတော့လေဘာလို့လာအောင်လဲသူတို့အခုဆိုတော့ဒါ super ကြည့်ခဲ့ရတာ intro အပိုင်းလေးဒါ mix ဆက်အပိုင်းလေးဆိုတော့ဒါနောက်အပိုင်းမှာ game activity တွေပါလာတော့မှာဆိုတော့ကဲစိတ်ဝင်စားဖို့ကောင်းတယ်ပါဘီအဲ့တော့ဆက်လက်ကြည့်ပေးကြပါဦးရှင်真的厉害。